มิสเซียอาลงเบมิงลาบาชินอกุสลาตินสับปีเมสลันเลียรอสายีตูหุยันลิขงจิตาทาเรเชิงสายาปูมักจูเป้าดังกันดีสุดเดสลันลีเบปจิบาร์เรสายีตูกุเลอทูเจสุดจิบาร์เรชินมิสเซียขันซานาสินปีจาบองชินကျွန်တော်တို့တိုက်နေမှာကျွာပေါင်းဆက်ရွာရှိတယ်။ကထိန်ရာသီဖြစ်တဲ့တရင်ကျုတ်ဆောင်းဘုံလောက်ကိုရောက်ရင်တိုက်နေရှိကျွာပေါင်းဆက်ရွာကဖုံးတော်ကြီးကျောင်းဆက်ကျောင်းကိုတစ်နှစ်တကြာလှက်ကြပြီးတော့ကထိန်ပွဲတော်ကြီးကိုစီကားတက်မြိတ်စွာကျင်းပပေးလိရှိတယ်။အလဲကြတဲ့ရွာကိုကြံရွာတွေကတဆောင်းဘုံလာပြင်းနေနေစွန်တအိမ်တောင်ကိုတအုပ်ကြနှစ်စင်ပို့ရတယ်။ပြီးတော့တင်ကန်တပိတ်တီဖနမစပြီးငွေသားပြိတာပင်တပင်ကိုလဲရွာတိုင်းကအကအခုံတိမှုတ်တွေနဲ့သွပိုးကြရပြီးတော့ကာမစီကံဆင်လာရှိတယ်။တိုက်နဲ့တွင်ရှိရွာများမှာစွန်အုပ်ပြိတာပင်လက်ပိုးချသူများကထိန်ပွဲတော်ကြီးမှာမနက်ပိုင်းကလသားတွေရဲ့ဒိုးပတ်ပြိုင်ပွဲနေ့လယ်မှာလက်ဝဲပွဲညမှာအညစ်ပွဲကြည့်ပြီးမမမီရွာကိုပြန်ကြတယ်။ကထိန်ပွဲတော်ကြီးစွန်းတော်ကြီးလောင်ပွဲစွန်းတော်ကြီးကလုပူစောပွဲတွေကကြက်ပြတ်မကြစီကားတယ်အခုနှစ်မှာတော့ကျွန်တော်တို့ရွာမှာကထိန်ပွဲတော်ကြီးအလှည့်ကြပြီလို့ရွာသူရွာသားတွေသတင်းမကျွတ်ခင်တည်းရမိမိရွာမှာကထိန်ပွဲတော်ကြီးအလှည့်ကြလို့ရမှောက်ကိုဂယူမဆုံးပြောဆိုတိုင်းမဆုံးဖြစ်နေကြတယ်ရွာသားကြီးနဲ့အရက်လူကြီးတွေမှာသတင်းကြလာမရောက်မီကားပင်လက်လုတ်ချာချာတိုင်ပင်ညှိနှိုင်းဆွနွေပွဲတွေကိုကျင်ကျင်ခါခါပြုလုပ်ပြီးတော့တက်တက်ကြွကြွရှိတယ်။ရွာကြီးကလည်းရွာကြီးအလိုက်ရွာငယ်ကလည်းရွာငယ်အလိုက်အပြန်အဆိုင်တွေရှိလို့အခုနှစ်ကျွန်ုပ်တို့ရဲ့ရွာမှာအလှည့်ကြတဲ့ကထိန်ပွဲတော်ကြီးမှာကလသားတွေရဲ့ဒုဗတ်ဝိုင်းဆိုရင်လဲတခြားရွာထွန်းမတိုင်ရင်တောင်ဒန်းတို့ရေတူလောက်ကိုက်နိုင်ဖို့တော်တဲ့လက်လောက်ထရာကလသားတွေတို့ဘတ်အတိမုတ်လေးချင်းရတယ်ကျွာမှာလက်ဆလက်နာရှိတဲ့လက်ဝဲသမားလူငယ်တွေကလည်းမြေခံရေခံကောင်းတဲ့မိမိတို့ရွာပွဲမှာခြွေမောင်းငွေမောင်းတို့ရယူပိုင်ဆိုင်ဖို့နေ့စဉ်နေ့တိုင်းအစမ်းလေးချင်းနေပြီဒီလိုနဲ့တစားမုံလာပြင်းနေကထိန်ပွဲတော်ကြီးရကူရောက်လာပြီတိုက်နဲ့တစ်ခုလုံးရှိရွာဆက်ရွာမှာကြောင်တိုက်ဆရာတော်ကြီးများပင်တန်ကများမှလည်းကျွန်ုပ်တို့ရဲ့အကြောင်းကိုကြွလာတယ်။ရွှေဝေရဆရာတော်ကြီးများကတစားမုံလဆန်း14ရက်နေ့ညကပဲကြွလာလို့တိုက်နယ်အတွင်းမှာရှိတဲ့ရွာနီနာ၊ကျောင်းနီနာဆရာတော်များကတော့သူတို့ရွာတကတကမှများနဲ့တူတူတစားမုံလပြင်းနေမနှက်မှပဲကြွလာတယ်။ဒီလိုနဲ့တရွာပြီးတရွာကျွန်ုပ်တို့ရွာကိုအပရိသတ်များရောက်လာကြလို့စွန့်ပို့ပြီးပရိသတ်ပင်လှည့်ပြီးတော့ရွာများမှာအပရိသတ်များကကြောင်ချီယာမန္တထဲမှာကိုရွာနဲ့ကိုကိုစုနဲ့ကိုတရွာပြီးတရွာတစုပြီးတစုနေရာယူတယ်။ထို့အစုထဲမှာအရင်ရောက်နေတဲ့ရွာမှာကလတာဒုပတ်ဝိုင်းများကလည်းဒိုးတန်တညာညာတန်ချက်တန်တညာညာနဲ့မန္တကြီးထဲမှာတိမှုတ်ကခုန်ပြီးတော့ဟန်ရေးပြနေပြီ။မနက်ပိုင်းပျော်ပွဲချွင်ပွဲဖြစ်တဲ့ကလတာတွေရဲ့ဒိုးပတ်ဝိုင်းမှာကလာသမီးများကလည်းအရေးအထားဆုံးအလေးပေးဆုံးဝိုင်းဖြစ်တယ်။ဒုပတ်ဝိုင်းမှာမိမိတို့ရဲ့ကြိုက်သူချစ်သူများပတ်လာသလိုမချစ်မကြိုက်ရသေးတော့လေဒီပွဲမှာသူတို့ရဲ့လှပကိုပြပြီးချစ်သူကြိုက်သူများကိုရွေးနှိမ်ကြတဲ့ပွဲဖြစ်လို့ကလာသမီးတို့ရဲ့မျက်လုံးစုံမှာလျှက်တစ်ပြက်လက်နေတယ်။လူငယ်လူရွယ်ကလာသားကလာသမီးတို့ရဒီလိုကိုယ်ကိုယ်စားနဲ့ကိုဆောင်ရွက်နေကြချိန်မှာလူကြီးအထူးသဖြင့်သမီးရှင်တားရှင်များကလည်းဒီပွဲမှာသူသားသူသမီးကိုဘယ်သူဘယ်ဝါသားသမီးများနဲ့ညီမီတွေ့မိလာကြသည်ကိုနှာစွန်းရသလိုဒီနှစ်မှာဘယ်ရွာဘသူဘသူသမီးအလှဆုံးတရက်ဖူကိုစွယူသွားကြောင်းကလာသားတို့ရဲ့ပါဆက်မောင်ခတန်ကိုနှာစွန့်တယ်ဒီလိုနဲ့ဖုန်ကြီးကျောင်းဝင်းကျက်ကြီးရှိမန္တရရှိမှာကလာသားများဒုဘက်အစွန်ပြရင်မင်းရွာကလာတာမောင်ချွေစံဦးနဲ့ကျွန်ုပ်တို့ရွာကကလာတာမအောင်ကျော်ထွန်းအောင်ကျော်ချန်တို့ညီကိုရံဖြစ်လို့ဒုဘက်ပွဲမှာ
ชัดเจนไปเยอะๆแต่ๆผิดตัวเลยผิดยาได้จังเย็นมามียั่วกะลาตาหมองชวยเซนอูอะโดดีกะคงหันเยปะบีชั่วกันมาอองจอทุนดูเยนะมาอองเมผู่กูติกะบาชิกะบาเฉยมะซวาแลปะกะคงบีรอซาลุนอกยามาผิดจาเรผิดจายาได้จังเย็นมามียั่วกะลาตาหมองชวยเซนอูอะโดดีกะคงหันเยปะบีชั่วกันมาอองจอทุนดูเยนะมาอองเมผู่กูทิกกะบาชิกกะบาอเจ่งมะซวาแลปะกะคงบีโดซะยานอกยามาผิดจาเรชั่วคันกะละตาโดบะวัยแท้มาวะละคอกตีเดอองจอโทเนละกวินตีเดอองจอชันโทกะแลเมียนเดตู้ดอเลชั่วคันผิดเนลุตู้นะมากูตู้เยชิมาอมูชาเมียวๆเนอินเดเดเป็ดละอองตั้วซะนิดีกูตุ้ยดอเลซอซอวาตีขันตีเดเมียวมาชั่วจีผิดปีกะละตาอุสุกะแลตอกเดอะเพียงสัจโชปะเป้ปะเด็งซี้สั่นกะนาเนซี้หมอซงกะเวทีชีเดยั่วผิดลุปะวินจินกายั่วมะอาลุมาเมียวกูมะตวามะละเบเนช่องจี้ท่าเดดาบิเมมะตวาลุกะรอมะชะอูติตามีจิลิตะโลพะยองไดลิตะไดกะซาอลุชียินเมียวมาเป้ตวาเวยาเดเมียวกะอะพะพะมะอสินละนะเมจีเดปัญญาเตรีป้อเดลุชันตาป้อเดพ่องดอจีกาซามียั่วเสียดอสุยิงซาตะปิตะโลกีโลกุตระมาอสงดีโลตะมามียั่วจองมาจองไดเสียดอภิตะติงตองโลยาเรดีโลมะหุบเปมียั่วตาริสาเมดาเนปัญญาปะดาเนมะจาเคนพ่องจีมาเปียงเปียยะดามะเรดาจองมุเลมียั่วมาจองตากะละตาลุจีลุงเหงมะจันปวดปวยปวยผิดใดอสานาตะคุกคุปอดะจาเรอกุเลจนุโดยั่วตูยั่วมากวนตองไกปันตองไกอเมผู่กูมียั่วกาลาตาหมองชวยซันอูสะยากะอเมผู่เยกุฤกาสะหนิเดอเมผู่เยกุ2ยามมาซินซินเยเยตาตมี้ฤแทกะรอมะหูลุชันตาเจยะตะซิงเดมามะปาดอเลยั่วมาเลบายยาบายเนลุละตันซาฤမောင်ရွှေစံဦးရဲ့မိဘတွေမှာမင်းရွာမှာလူချမ်းသာစီရင်တဲ့ပါသူတွေပဲပြီးတော့တားလေတူတီတော့တားမလို့ငယ်စဉ်ထဲရမိဘဘိုးဘွားများကအလိုလိုက်ထားသူဖြစ်လို့ပွဲတိုင်းလူလူမှာတကြပုတ်ကြဆင်းမရောက်တော့လေအစနာထွက်တတ်တဲ့ကလတာတယောက်ပဲရွာခံဖြစ်တဲ့အောင်ကျော်ထွန်းတို့ညီကိုပါတိခတ်နေခဲ့ကြသည်မှာချက်တလေးရွာတလေးအပြိုကိုလူပြိုအားစပိုင်ခွင့်ရှိတယ်လို့အောင်ကျော်ထွန်းရဲ့ချက်သူမှလည်းမင်းရွာကကလသမီးအုပ်ထဲမှာပါနေလို့မင်းရွာမှာအသွာလာမလုပ်ပဲနဲ့နေလို့ရသူမဟုတ်ဘူး။ဒါကြောင့်မို့အကြောင်းကြောင့်ကိုထောက်ပြီးသူ့နှမကိုထိကပါရှိကပါစာယုံတင်စနေတဲ့ချွေဆန်ဦးကိုမတိလိုက်မတိဖတ်တာနေနေပေးသေးတယ်။ချက်တလေးရွာတလေးအရာလဲတချို့အနောက်တန်အပြောင်တန်တကြတဲ့ကလသားတွေမှာဒီလိုပွဲမျိုးမှာဒုတိကားခုံပြီးမိမိကမကြိုက်ပဲနဲ့မိန်းကလေးကတစ်ဖက်သက်ကြိုက်နေမှန်းသိရင်ဒုတိကားခုံပြီးတော့မိန်းကလေးထိုင်ငယ်ထိုင်ချင်းနေရမှာဟန်နဲ့ပန်နဲ့သွားပြီးတော့မိန်းကလေးမျက်နှာနာလေလဲထားခဲ့ကြတဲ့ထိပင်နောက်နိုင်တဲ့ပွဲတော်ပဲဒါပေမဲ့အခုချွေစံဦးဝအမွေဖြူကိုဒီလိုမျိုးပြညာသားပပချစ်ချောင်ကြိုက်ချောင်စရမရောက်ပဲနဲ့ချုပ်ပြက်စင်ပြက်အင်တရီမရအောင်အောင်မေဖြူရဲ့နာကိုတွတ်သွားပြီးတော့ဒုတိပြက်စီပြက်ဖြစ်လာတော့အောင်မေဖြူမှာအကိုနှစ်ယောက်ရဲ့ရှေ့မှာဖြစ်နေလို့မျက်နှာပြက်ပြီးထပ်ပြန်ရတော့မယ်ရှင်ဒီမှာချွေစံဦးနဲ့သူ့ကိုနှစ်ယောက်ကစဖြစ်တယ်မင်းရွာကလာတာတွေကချွေစံဦးရဲ့ပကားဝင်ပြောညှင်းခုန်လာကြတယ်လို့ရွာကန်ကိုလာစော်ကားတယ်လို့ကျွန်တို့ရွာကလာတာများကလည်းပါလာတော့အောင်မေဖြူရဲ့ကိုဝလခုတ်တီးတဲ့အောင်ကျော်ထွန်းကချွေစံဦးကိုဝလခုတ်နဲ့ရိုက်တယ်။ဒီလိုနဲ့ဟိုဘက်ဒီဘက်ဆွဲကြလွှဲကြဝင်ပါကြနဲ့ကထိန်ပွဲမန်တပ်တွေမှာရရုပ်တသေးဖြစ်သွားတယ်။ထပြေသူကပြေဖြန့်ဖြေသူကဆွဲတားသူကတားနဲ့အော့အော်တောင်းတင်းဖြစ်သွားတယ်။ဒီအခါမှာကျွန်ုပ်တို့ကြောင်အောင်မှနေတဲ့သူတော်ငတိကမန်းကတန်းပြေးထွက်လာတယ်။သူတော်ငတိလက်ထဲမှာသူနေစဉ်သွားတိုက်သွားချထိုးခြာကြီးချင်းလုံနေတဲ့တ
ตมาตาตันปูต้องเลี้ยงปลาเลยที่ตมาตาตมาแค่ตันปูด้วยฮะตมาตะแค่ตัดตัดสุดเลยเชื่อซาสุมยาเนี่ยนี่ตุรงเตียนนี่สินตัวใจชัดชิตัวชาทุ่นเราเดตันปูมีอภิเดแต่พ่อมาตัวใจพูทุกทางตุลูจันตะพ่อกูรอตัวชาทุ่นปูฉันทาเลยอเลต้ากูรอชาจีชิปูนี่พี่ลูกขับบ้าช่วยตัดทาเลยตันปูด้วยปับเสียด่าเลยอุตุรอมีได้ใจไหมตีลูกย่อไล่ดอตุรองเดียตุลัดเทมาปลาเร่ตั้งบูต้องเลี้ยงกูฉันเช่นนี้เร่กะลาตามยาสีกูจะเป่าเด้ภาษาเล่มีมาส่งมาผ้ามาส่งมาด้วยตุ้มยาด้วยกาตั้งเนมาตลาตลามาเตียเตียมาตะช่องเบลุยาตันยาเร่กระเทยลูโรบวยจีมาฉันรับที่ยาเดลูขวดเลยสั่นด้วยตีลูกเชยุเซสุเร่ทว่าเชยมาฉันเช่นนี้จ้าเร่ช่วยสั่งอุปาวินมีอยากกาลาตามยากูตุรองเดียบจะไล่เดตันปูต้องรีช่องกาปยาปรุงยาตุตุลุมิวไล่ตัวไล่ทุนิลูแชมป์เช่นนี้จะได้กาลาตารีมาชิ้นชิ้นยังทรัพย์พูตรีมียาดอบูเอามาเลยอภัยลีขอบีมันจะเทกาทวีย่าเร่ตุรองเดียบจะไล่เดตันปูเปลี่ยนด้วยฮะมันจะเทมาทวีจ่าเร่กาลาตามยาแชมป์เช่นจ้าตุมยากูจังดาวาทีไล่ทุไล่ตุลุมียอดกาลาตาช่วยสังอุเนะปังบาดีมาจังเวนเดกูชิมจังเวนแค่จ้าเปมียอดไอเจ้ากูทบีตัวจ้าเลยตอนนี้มารอญาคุนายีโจเซนายีขามาตุรงเดียงที่โอลาขอเลยตุรงเดียงที่กูพยองขันเดียวขอตัวเลยที่ป้าบ้าไม่ชิดเอางาเดเปป้าบ้านเนี่ยมาสาวอีเบียมันเนาะมินโดตงเจ้ากาลวยบีป้าไม่ชิดเอาอคันเดกูประตูมาไม่วินสินเนป้าบ้านยองซองมาเลยมินกาลวยบีดอประตูมาตั้งไม่อยากบุเนาะมันบาป้าบ้าสิฉาบางับยามาลามาเช่นเนาะโอเคบ้ากองบีงาเดเป้ไม่ไม่เจ้าตาบ้าอุเนาะไม่เจ้าตาบ้าปูป้าบ้าเย่ตุดองเดียมาตั้งมากูพิมพ์ฉาเลยไอ้ราชาเลยมิ้งกูงาช่วยขอละงาตะเป้ต้องยาวเทมาหุ่นกองการ์โรเสียเสียยัดเลสียเป้ลูกเชิดาสุโรเสียไม่ชายาบุนิสันเน่ท้องเต็งดูว่าตะเคียนจ้ารอเจ้าตัดเดป้าป้ามิ้งดูเน่มาค่อยความมีดีเอเจมาล็อกกี้ตะกตุจิตกูที่ท้องเชิดีเดกว่าไอ้ราป้าป้าป้าดมิกูพี่นายเมย์ตุดวยการ์โรมิ้งดูต้องยาวเป้ป้าป้ามีเดเมียมอเสียลูกเช่นเดลูสุโรเจ้าตะลูเป้พี่มาเลยเนาะจนรอมาเจ้าตะบาบูปะปะใส่ชาบะงาตะเป้กูปะปะใส่ชาบะเลยดีมาปะปะเปียเมปะปะเนียมาเป้ปะปะเปียมาลามาเช่นเมไอปะปะเยดีกูยังวุฒิกูดีมาเป้ท่าท่าเมตะเกลูปะปะไม่ชิดเอาญาติญามาปะปะขันเดกูปะกองรีปะลูปงตระมีเนวินลาลาดีป้าป้ายาวุฒิทองเนปจะตาเปล่าไรเข้าไปละโอเคพงจีเมเมลุงเมเมแต่ยาเด็กจีก้าเสียดังเปียกกาเปียปูลาจาได้ตุเรกุเลยป้าป้านักคะแนนชิมบิโรเสพโพสยาชิโลตอเทวินตัวเดลุบจอยไลปลาจามเลยไปรอบจันลามเลยเมย์ไม่ตีบูเปียมาทาแกบูโลเบียฮัลลาโอเคแกๆถ้าสวยเย็นป้าป้าตัวแม่ที่ลูกพี่บีตุดองเงดีอาการได้ยาถอดตัวเลยชุนยาแต่บ้างลากว่านิญญาตุดองเงดีแย่ขังกูเงทีเศร้าไอ้ปียาโตต้องยำยาวยามาไอ้แม่เฉยจีกูทุสันตะคุมีมัดเดตุดองเงดีฮะตุไอ้เนี่ยเดจังบอกูญาจีมินจีตลาบีตุโอตัดได้เลยละโนเรตุใส่ชายาสงเสสยาจีพิลาแม่ท้องใจเนี่ยยันเลสียจีพิลาจามันในสังตุกุบินอัติมาเปเปเนี่ยตู้ละขอเร่ดิโลเนี่ยรอจิตคู่เดียวขอตัวเร่มองไล่ดามาเป็นไปในโยเป้มีมียันเล่นอยู่กูท้องบีรอจิมียามาก็เล่นอยู่กูเป็นกูมาด้วยยาบูเชก้าตัวนี้เร่ตู้รองเดียกูเล่แม่แม่จิตคู่ประมาตามีในยาเร่ทว่าขามังกะทีเจ้าเซวินลาเร่แต่เจ้ามูมองไล่ด่าป้าป้านกกาถอดตัวเลยใต้หม่องเดลูงาจะไปอาเทนละโอเคใต้หม่องบาดเลยป้าป้า
ดีแท้มองดาดีก็ชื่ออมละไม่ชื่อเราถึงมาเลยปะปะดีแท้อาซาเตียอาซาตะทองอาซาตะทองอาซาตะตีมกามองดาดีชื่อตีแดงอาตะเป้ไปมาเลยปะปะกิเลสตาชาการูเยอมองกูเปียวดาบอกิเลสตาหาเป็นเล่าที่มองเลยสุยิงตะกองลาเกวโตอเลมาชินเนปะกงอเปียพงเดมูลงติ่งไตเลี้ยไม่ใจตาอไม่อภิยาอินเลปาเถนักกายาทองมะก้าหม่องอีลุมันเล่เสียโดยชี้เชี่ยแก่ตามะม้าไหนบุญเนาะอกูอภาใส่ก็เลยกิเลสตาหม่องจ่าหนีแดงาตะเป้ตุรงะเตยะสกากูงะทีอั้นออเดตุใส่กูบลุกิเลสตาหม่องจ่าหนีบันเลยตุรงะเตยะอตันตะตงเย็นๆเน่ซะเปียวเดกิเลสตาหาบะลอกทีจ๊อกเสียกองเลยสุยิงมูดูลักษณะสมามิพยาจีเยโกวิดลีมะตะมะเยผิดเนดาโกลึกกะนันตุ่ยไลยုံเนสันยาเนตอยะเตดอมาสันช่อจะตวาเรมะห่อลามิพยาโกมะเมียนยายินเตดอมะลอกผิดเนเดตูจิ่จั่นอัธุฐาเดกัมมะทันเตยาเรสุราเลเบซีเบเวช่อกုံเลมะติอูกิเลสตาจาฉันโกลั้วตอไส้นวาลั่นเพ็ดตามแม่ยัดดีลุสุเรเซิงเปียงหม่องไอชุ่มะไหนตูเต็งใหญ่มูวีอินทรีแลเป็ดลีฉะจินขณะจินဖြင့်တိမ်တိမ်မမြจะတိမ်ထလရဲ့ရှားကားစုတေတောတဆေကိုလွတ်စေဖြန်ဖြန်ကမထန်းလဲဘယ်စီရောက်ကုန်မန်းတော့မသိဘူးတဲ့မင်းတို့ငါတို့လိုလူဝိကြောင့်တွေကိုမပြောနဲ့ယသိယဟန်တွေတောင်ကိလေသာရှားကားနဲ့တွေ့လာရင်မလွှဲချောက်နိုင်ကြဘူးဖျားရှင်လက်ထက်တော်အခါတုန်းကတောနေယဟန်တပါမြောက်မနဲ့အပြတ်မစတရားချင်းကိုကျင့်တယ်အဲ့ဒါမသိတဲ့နောက်ယဟန်တပါကငါအရှင်တော်တော်ထဲသွားပြီးတရားအထုတ်နေတာကြာပြီးဘလို့တရားထူမြန်ရနေပါလိမ့်လို့စုံစမ်းဖို့သွားတော့တောနေယဟန်စွန့်ခံကြွနေချိန်ဆိုတော့ကြောင်းတင်ကမ်းမှမရှိဘူးဒါနဲ့အာဂန္တုယဟန်ကြောင်းနာကိုရောက်သွားတော့မြောက်မကအာဂန္တုယဟန်ကိုကြောင်းနေယဟန်ထင်ပြီးတော့မဖွဲမရပြုမှုတွေနဲ့ကျူးဆိုတော့တယ်။ဒါနဲ့အာဂန္တုယဟန်ကလည်းဒါဘလို့သဘောပါလိမ့်ဆိုပြီးစွန့်ခံကြွနေတဲ့ကျောင်းနေယဟန်အလာကိုတနည်းကားချောင်းကြည့်တယ်။ကျောင်းနေယဟန်လဲလာရောနေ့စဉ်ကျောင်းနေယဟန်နဲ့မိထုံမှုကိုပြုနေတဲ့မြောက်မကမဖွဲမရပြုမှုတွေနဲ့ကျူးဆိုပြီးကျောင်းနေယဟန်နဲ့မိထုံမှုကိုပြုကြတယ်။ဒါကိုအာဂန္တုယဟန်ကဖျားချင်းကိုခြောက်တော့ဖျားချင်းကတတရားသိခါပုဂ္ဂိုလ်ပြည့်ညတ်တော်မူတယ်။ကြောင်မခွေမကြမမွေမစားတဲ့တိစ္ဆတ်များနဲ့တောင်မိထုံမှုကိုမပြုတ်ရဘူးပေါ့ကွယ်။ကိလေသာရှားကားစိတ်များတောင်းချမ်းလာရင်အမတန်မှကြောက်စရာကောင်းတယ်။ကိလေသာဟုမိုက်သွေးစုကလူသောခွေသောကြုံကျေသောဟုသဘောမမြင်မစင်ခြင်းပဲအမြင်မပြောင်းမျိုးမဆောက်ဘူးတဲ့။သူတော်ငတိဒီနေ့ဒီရက်မှာဒီစကားမျိုးတွေပါကြောက်ပြောနေပါလေလို့ငတိတွေးလာတယ်သူတို့ရွာသူရွာသားတွေမှာလဲစံကြောင်စံအိမ်တွေမှာအဝိပလာနဲ့ရေချိုးတက်တဲ့အလေးထားရှိလို့တော်တဲ့တောင်တဲ့ဆင်းမြက်သွားချပြီးသူတော်ငတိကရွာသူတယောက်ယောက်ရဲ့အဝိမဲ့ရေချိုးနေသူကိုမြင်ခဲ့ရမှာသူပြောတဲ့ကိလေသာရာဂစိတ်တွေဝင်လာနေလို့ဒီစကားတွေကိုစက်တိုက်ကြီးပြောနေသလားလို့တွေးမိတယ်ဒါပေမဲ့သူတော်ငတရဲ့စကားကမဆုံးနိုင်သေးဘူးကိလေသာရှာကနဲ့ထိတွေ့သွားတဲ့သူရောနန္ဒီဆက်မင်းရွာကဖျားပွဲမတော်ပြသွားတာငါတပည့်မှတ်မိမှာပေါ့မိမမှန်သမျှသူနဲ့ပဲပေါင်းဖက်ရမယ်တခြားတပါဘယ်ယောက်ျားနဲ့မှမပေါင်းဖော်ရဘူးနန်းထဲမှာရှိသမျှယောက်ျားတွေကိုအကုန်လုံးကိုခုတ်တက်ပြစ်မယ်ဆိုပြီးဓာတ်နဲ့လိုက်တဲ့မင်းသားလေးသမီးအရင်ခေါခေါရဲ့ပကတိကုတ်ကာယကိုမြင်ရလို့ပြစ်မှာဖို့လိုက်တဲ့မင်းကြီးဇန်နီပတ်တော်တွေတဲကကိလေသာရှာကားနဲ့ပတ်သက်တာတွေမှားကြတာတွေအများကြီးပန်းကတပဲ့လူတွေဟာကိလေသာကာမကိုမစွန့်နိုင်ကြသလိုဝိဆာဇောကြီးတွေကတော့ကိလေသာကာမကိုမစွန့်နိုင်ကြလို့သူရောက်မဲ့လေးတွေနဲ့ပြောပါကြတယ်ဆိုတာမင်းတို့ကိုအရှင်ကပပပြောပြခဲ့ပူပါတယ်ကြောက်စရာကောင်းတဲ့အဲ့ဒီကာမဂုဏ်အာယုံကိုဝိဆာစောကြီးတွေတောင်ခြောင်လွှဲလို့မရနိုင်ဘူးဆိုတော့ဘဘတို့မင်းတို့ကရောခြောင်လွှဲလို့ရနိုင်ပါမလား
งัดที่มามองจีเมจีด้อยจีมยามเมล้ากว่านิญญาจีเทมาที่สกาเรกูตุเสียตุดองัดเดียบย่อลาต่อขามาอาเจ้าจีเจ้าปีพาพยามเจ้าอย่างมันมาติวไอการดาตุดองัดเดียเซมีฉายเย่สันจังสันเปาตเนียยามาชัวตุเดียวจะเอาเว้นมาป่าเป็นเนยชูนี่ดาวบูชาเมียนลาลูชาคาไซป่วยหนีตัวที่สกาเรกูเปียวบิลดัดเทมิดเดเอกามกงอายุงกูมันรวยมาตุยคันซายาโดเมยาก้ามองเดมามันย้อนลิ้มเบใจยาวตัวจาเรตมาดีตมาท่าเลยจันทาเรปกุมยาการะวิสาสโซจิมยาโลตเซนในจาเรปวากูเอเยงกูเปียงจายาลิ้มเบวิสาสโซจิริฮาตัวเยเซต่างหุ่นเนตุยองเมลิกูตุที่อัตตุยบีเจ้าป้าแม่สาอัตชีเรลุมามยาเรกาตุตยองเนเจ้าป้าแม่สุยงกูงาตะเปียบลูผิดตัวแม่ทินเลยมะติบ่าวปะปะหวยซาซอจีတွေဟာလူမနဲ့သာပြောပါရင်မူလာဆော့ကြီးဝိဆာဘွားကိုပြန်မရနိုင်တော့ဘူးဒါကြောင့်မို့တဆင်နေတဲ့အတတ်မဲ့သူရောက်မဲ့ကိုအသက်သွင်းပြီးတော့ပြောပါရတယ်လူတွေမှာတော့သူရဲ့ကြင်ကြံအားထုတ်ထားတဲ့တမထဆွန်တွေမပြောက်ပြက်သွားအောင်ဆိုရင်တဆင်နေကြတဲ့တိရစ္ဆာန်ဘွားကိုတွားကြမယ်ဒါကိုဝဝင်တယ်လို့မြောက်ပိုင်းတမထသမားတွေရတော့ခေါ်ကြတယ်ကမီတာပညာရဲ့ရုပ်ပြောင်ရုပ်လွယ်တက်တခုပေါ့တိုင်းကွယ်ဖနောက်ပေါက်အဆွေခုံနှစ်ဆွေခုံထမိန်ချုံအရေးဖြောက်ပြီးတလိဆန်ဘဝရောက်သွားတဲ့ဆုံးကဝေတက်ထတော့အများကြီးအစင်းမြင့်တယ်။သူကကုသိုလ်လည်းမဖြစ်ဘူးအကုသိုလ်လည်းမဖြစ်ဘူး။ယာကဘလူကြီးဝင်လာလို့အခိုက်အတန်းကမကုံအာယုံကိုသွားဝင်စားတာ။ကမကုံစိတ်ပြောက်တာနဲ့သူ့မူလဘဝတွေကိုသူပြန်လာနိုင်တယ်။ထုံဝင်တာတော့ထုံဝင်တာပေါ့။ဒါပေမဲ့ကိလေသာရာဂစိတ်နဲ့ဝင်ရတာမို့နှိမ့်ကြတယ်။သူ့ပင့်ကိုရှိတဲ့အစွမ်းထက်ပိုပြီးတော့ဖြစ်လာစရာမရှိဘူး။ငတိမှာတော့သူတော်ငတိရဲ့စကားများကိုနားလဲတစ်ချက်နားမလဲတစ်ချက်နဲ့မောင်ကြီးမဲကြီးထဲမှာသူတော်ငတိအရင်နောက်ကိုသာလိုက်နေရတယ်။ဒီလိုနဲ့လူတယောက်ဖက်လောက်ရှိတဲ့တပင့်တပင့်ကိုရောက်တော့သူတော်ငတိကမင်းဒီပတ်မှနေငါပင်စည်းဟုတ်ပေါက်သွားမယ်ရောလို့ငါကပေးတဲ့ခါမှာငါလက်ထဲကပစ္စည်းကိုမင်းလှမ်းယူလိုက်ဒီလိုပြောပြီးတပ်ပင်ရဲ့တစ်ဖက်ပင်စည်းကို꿰သွားတယ်ရော့ယူထားလိုက်ဆိုတဲ့သူတော်ငတိအတုံကြလို့လှမ်းကြည့်တော့သူတော်ငတိရဲ့ကိုယ်ကိုမတွေ့ရပဲအဝတ်ထုံနဲ့လှမ်းပေးနေတဲ့လက်နဲ့မျက်နှောက်သာတွေ့ရတယ်ဆော့ဆော့ဟာပင်ပင်းအောင်မှောက်နေတော့လေအခုတော့လင်းလင်းထင်ထင်သူတော်ငတိရဲ့မျက်နှာကိုပိပိပြင်းပြင်းသို့တော်လဲငတိအကြီးကျယ်မှာတုန်လှုပ်ထိလန့်သွားမိတယ်။ဒါကတော့သူတော်ငတိရဲ့ခေါင်းပေါ်မှာဂျွေကြီးနှစ်ချောင်းသူတော်ငတိလှမ်းပေးနေတဲ့ကိုဝေထုပ်ကိုလှမ်းယူလိုက်စင်မှာငတိလှမ်းဖြန့်ပြီးနိုးလာတယ်။ဒီထူးဆန်းတဲ့အိမ်မက်ကိုသူပါချောက်မတ်သွားတာပါလေလို့အမျိုးမျိုးတွေ့တော့ပြီးမိုးလင်းသွားတယ်။ညနေဆောင်မှာငတိခါတိုင်းလူမျိုးညစာထမင်းစားဖို့ရွာထဲကိုဝင်လာတယ်။ရွာဖျားသူ့ဦးကြီးတယောက်ကအိမ်နားရောက်တော့သူ့ဦးကြီးနဲ့သူ့နှမဝန်ခွေများသူတို့ဟာနှွားတော့အုပ်ကိုအိမ်ခြေကောက်ရိုစင်အားဝေယုံသွန်ကနဲ့မောင်းသွင်းနေကြသည်ကိုတွေ့ရတယ်။အမှန်ဒီရာသီမှာသူတို့ရွာနှွားတွေနေ့လယ်နေ့ခင်မှာရွာပြင်မှာသာလွတ်ထားတယ်။ညနေရောက်မှနှွားရည်တိုက်ပြီးနောက်နေ့စပါးကောင်းအောင်လျှာကွက်များမှာနှွားရှည်ရဖို့တိုက်ထားလေးရှိတယ်။အခုနွားများကိုရွာထဲသွင်းနေတာကြာရဲရောက်ကိုတွေ့လို့လားသူကဦးကြီးကိုလှမ်းမိတော့ဦးကြီးကဒီကောင်လေးပေါက်တက်ကရဘာတွေလာပြောနာလဲဒီလိုဟောက်လို့စက်မမေးရဲတော့သူတို့ရဲ့အိမ်ဘောက်ထွက်လာတယ်သူတို့အိမ်နာရောက်တော့အခါမှာသူ့အဖေနဲ့သူ့ရဲကိုများကဦးကြီးတို့အိမ်သားများနေတူနွားအုပ်ကိုအိမ်နောက်ဘက်ကောက်ရိုစင်အောက်ကိုမောင်းသွင်းပြီးဝယုံသွန်ကဖြစ်နေဒီတော့ငတိလဲအဖေဘာဖြစ်လို့ခါတိုင်းလိုနွားများကိုလယ်ပြင်မှာချိန်မထားဘူးလားတရွာလုံးနွားတွေကိုရွာပြင်မှာထားလို့မရဘူးဘယ်ရွာကဘသူနွားမှန်းလဲမသိဘူးနှစ်တိုးဖြူကြီးတကောင်တောင်းကျနေတာ၃လရက်ရှိပြီနှစ်ထီးတွေကိုလိုက်ခွေနွားမတွေကိုမြိုင်လိုက်နေအခုဆိုရင်နွားမတွေလည်းအကုန်လုံးမြိုင်ထားကုန်ပြီဒါကြောင့်မို့လို့ရွာထဲမှာသွင်းနေရတာ
วคามาซอว่าตุอูจิยาตุเยตาตมิมยาชิมาตุกูอภิมังกูมะเปาะไลจินซอรางะทีตบอปอกตวาเรทะมินซาบีจ้องเปียนลันมาเลไอ้ไดลุลุกาลุรีนัวอุจิโกตวินบีเปาะซุเนตองจาเรมะจองซะพูมะจาซะพูบาเบตองจันไลเตนะตูผู่จีเบยัวเบยแยกกะมันเลมะติชัวนะตูจีรีเลดีกองโกตะกองมาเปียนมะขွေเยบูนมาတွေလည်းအကုန်လုံးကျိုးနာကုန်တော့မယ်ဒီတိုင်းဆိုရင်တော့တကြီးကိုအမိတ်ထုတ်ခိုင်းပြီးတော့ပြစ်သက်ပေါ်ဆလိုက်ဖို့ကောင်းနေပြီသူဆရာသူတော်ငတိရဲ့ညောင်ဆောင်မှာအိတ်နေရင်ခုနှစ်ရက်မြောက်တော့တညာတကောင်ရန်ချိန်မှာငတိထူဆန်းသောအိမ်မက်ကိုမြင်မှတ်တယ်သူဆရာနဲ့သူတော်ထဲမှာဆင်းမြင့်သွားချင်ရင်သူရောက်တော်ထဲကိုရောက်သွားတယ်လှလိုက်ကြတဲ့သူရောက်မဲ့လေးတွေလေအဝိမှာသူရောင်ပင်ပေါ်မှာရှင်းထိုးလှုပ်ချပြီးတော့ကခုန်နေကြတယ်။သူဆရာငတရားဝိဆာစောကြီးဖြစ်သွားပြီးသူရောင်မဲများနဲ့ပြောပါဖို့သူရောင်ပင်စည်းကိုဖတ်တတ်တယ်။ဘဲနဲ့ငါဆရာစောကြီးဖြစ်ပါလျက်နဲ့ဘာကြောင့်မူပြန်မတက်ပဲပင်စည်းကိုဖတ်တတ်နေရတာလဲ။ဒီလိုတွေးမိပြီးတော့ကြည့်နေစဉ်သူတော်ငတရဲ့ခေါင်းကနေဂျွေးနှချောင်းထွက်လာပြီးတော့နွားဖြူကြီးဖြစ်ပြီးပင်စည်းရင်မှလဲကျသွားတယ်ထို့အချိန်မှာငတိလဲအိယာကနေလန့်လို့သွားပြီးမျက်လုံးကိုဖွင့်ကြည့်တော့နွားဖြူကြီးတကောင်ခန်းတက်ကိုရောက်နေသည်ကိုမြင်တွေ့ရသလိုငတိမှာကြကြောင်ရွံ့ရွံ့နဲ့စမ်းမိဆန်ရဆန်းလိုက်ပြီးတော့သူ့ဆရာငတိရဲ့ဘေးနားကဝတ်ထုတ်ကိုစမ်းမိလိုက်တယ်ထို့အခါမှာပုံလန့်ပြီးတော့အဝတ်ထုတ်နဲ့နွားဖြူကြီးကိုပြစ်ပေါက်တယ်ငါတပည့်ငတိနှိုးသွားပြီလားဆိုတဲ့တန်ကိုကြားလိုက်ရပြီးသူ့ရဲ့ပင်မရှင်းနေတဲ့သူတော်ငတိကိုတွေ့ရတယ်။အိမ်မက်လားတကယ်ပဲဖြစ်ပျက်နေလားဆိုတာငတိမှစဝေစဝါဖြစ်သွားတယ်။နှစ်ညမြင့်မတဲ့အိမ်မက်နဲ့တနေ့ကသူ့ရဲ့ဖေသူ့ရဲ့ဦးကြီးတို့နွားသွင်းနေကြသည်ကိုတွေ့ကြုံကြရလို့စိတ်ဆွဲပြီးထင်အောင်ထင်မှားမြင်မိခဲ့လားဆိုတာငတိကိုကိုကိုတွေးမရဘူး။သူညောင်ဆောင်ပေါ်ကထားတော့သူတော်ငတိကညောင်ဆောင်ပေါ်မှာဝင်ထိုင်တယ်။ငါတပည့်မင်းကြောင်ဖို့ကိုတက်အိတ်တော့မနှက်ကြရင်ထောင်းသိန်းကိုလွတ်လိုက်ငါကိုလက်တွေနာလာတယ်ဆေးလင်းခိုင်းရအောင်မဲဒီလိုပြောပြီးညောင်ဆောင်ဖို့ကိုသူတော်ငတိလှဲချလိုက်တော့ခါမှာငတိကကြောင်ဖို့တက်လာတယ်ငတိမှာမိုးလင်းတဲ့အထိပြန်အိတ်လို့မပြေဘူးငါရကြလို့သူတော်ငတိလည်းစိတ်တွေကြည်ကြည်လင်လင်ရှိနေတော့တညာမှာငတိကသူ့ရဲ့ဆရာညောင်ဆောင်မှာခုနှစ်ရက်တည်းတည်းအိတ်ဆောက်ပြီးခဲ့ရစဉ်ကမြင်မှတ်ခဲ့တဲ့အိမ်မက်နဲ့အဖြစ်ပြက်တွေကိုသူတော်ငတိကိုပြပြမိတယ်။ပောက်ကရငတိရဲ့မော်ဆရာကြီးပြောတာနဲ့ငတိရပဲနှွားသွားလို့ရမလို့လို့ဖြစ်နေပြီ။မင်းမဟုတ်တရုတ်တွေဘသူ့ကိုမှရှောက်မပြောပါနဲ့ကွာ။ငါကသူများအယူတွေသာကူဖို့စိတ်ရှိတာ။ငါတပည့်အယူကိုကူဖို့စိတ်မရှိဘူးကွာ။ဒီလိုရည်ဖြဲဖြဲနဲ့ငတိကိုပြောလိုက်လေတယ်။နာဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ချိန်ဆရာပုံမောက်ဂျိုပေါက်တဲ့ငတိဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြှောက်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။